အသက်69နှစ်အရွယ်အဖိုးကြီးတယောက်ကနေ့စဉ်နေ့တိုင်းနေ့လယ်စာကိုတယောက်တည်းစားတည်ခဲ့ပါရင်တနေ့မှာတော့ဝန်ထမ်းဟာသစုံတစ်ခုကိုတရိထားမိသွားခဲ့ပါရင်သူက3နှစ်တိုင်တိုင်အာဘီမှာပဲနေ့တိုင်းလာစားခဲ့တဲ့ဖောက်တဲ့တယောက်ပဲဖြစ်ပါရင်အရီဇိုနာပြည်နယ်ရှန်ဒရာမှာရှိတဲ့အာဘီဆိုင်မှာဆိုတော့ဒါပါကရောက်မလာတဲ့နေ့ဆိုတာတည့်ရမှမရှိခဲ့ပါဘူးဒါပါကကတော့အသက်69နှစ်အရွယ်စင်မှုထမ်းဟောင်းတယောက်ပဲဖြစ်ပါရင်သူကနေ့စဉ်နေ့တိုင်းဆိုင်မှာနေ့လယ်စာလာစားတာဒါမှမဟုတ်နေ့လယ်စာလာယူဖို့အတွက်ဆိုင်ကိုအမြဲတမ်းရောက်လာလေးရှိပါတယ်။ပတ်ဝန်းကျင်မှာသူကမစ္စတာဒပ်ဆိုပြီးတော့နာမည်ကြီးပါတယ်။မစ္စတာဒပ်ဟာအမေသားကင်နဲ့ဆွစ်ချစ်နဲ့ရေခဲမပါတဲ့ကိုလာတစ်ခွက်ကိုအမြဲတမ်းမာစားလေးရှိပါတယ်။နေ့စဉ်နေ့တိုင်းသူဟာအာဘီဆိုင်ကိုဝင်လာခဲ့ပြီးတော့သူညီတဲ့နေ့လယ်စာတစ်မျိုးတည်းကိုပဲမာယူလေးရှိပြီးတယောက်တည်းတသိငင်းနဲ့နေ့လယ်စာကိုစားတတ်လေးရှိပါတယ်။သူရဲ့အော်ရာကိုစားတောက်ဆိုင်မှာရှိတဲ့ဝန်ထမ်းအားလုံးကမမ်းမိနေခဲ့ပါပြီ။စားတောက်ဆိုင်မန်နေဂျာဖြစ်တဲ့ခရစ်စတီနာကဘာကြောင့်များသူတယောက်တည်းဖြစ်နေခဲ့ရတာလဲဆိုတော့သိရှင်နေခဲ့ပါတယ်။သူမကသူရဲ့ဖောက်တဲ့အကြောင်းကိုဆက်ဆုရှင်လာခဲ့ပြီးတော့သူရဲ့အကြောင်းကိုတရားဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။တကယ်တမ်းတော့အာဘီစားတောက်ဆိုင်မှာရှိတဲ့ဝန်ထမ်းတွေအားလုံးကဒီအဖိုးကြီးအကြောင်းကိုသိရှင်နေခဲ့ပါတယ်။တနေ့ပြီးတနေ့အသက်69နှစ်အရွယ်အဖိုးကြီးဟာသူ့ဘာသာသူရောက်လာခဲ့ပြီးတော့အစားတောက်တွေကိုမာယူကသူညီတဲ့ထိုင်ကုန်မှာပဲထိုင်စားလေးရှိပါတယ်။သူကအမြဲတမ်းပဲလမ်းလျှောက်တော့နဲ့လမ်းလျှောက်နေရတာကြောင့်ဝန်ထမ်းတွေကသူ့ကိုတွေ့ပြီဆိုရင်သူ့အတွက်တကားဖွင့်ပေးတတ်ကြပါရဲ့။တနေ့မှာတော့ခရစ်စတီနာဟာအမှန်တရားကိုဖော်ထုတ်ဖို့အတွက်ဆုံးဖြတ်လိုက်ပါရဲ့။နေ့လယ်စာစားချိန်ရောက်တဲ့အခါမှာတော့မစ္စတာဒပ်ကလည်းခါတိုင်းလိုပဲစားတောက်ဆိုင်အထက်ကိုဝင်လာပါရဲ့။တစ်ခေါက်မှဆိုတော့ဝန်ထမ်းတွေကဘာကြောင့်များသူကအမြဲတမ်းပဲတယောက်တည်းဖြစ်နေခဲ့ပြီးတော့ဘာကြောင့်အမြဲတမ်းသူညီတဲ့အစားအစာကိုပဲမစားနေရတာလဲဆိုတာကိုသိရတော့မှဖြစ်ပါရဲ့။ဒါပေမဲ့သူကဘာကိုမှပြောပြချင်းမရှိသလိုကြည့်ရတာကတော့သူကတူတူတိတ်တိတ်နေတတ်တဲ့ပုံပဲဖြစ်ပါရဲ့။နောက်ပိုင်းမှာတော့သူတဖြည်းဖြည်းနဲ့ဖွင့်ပြောလာလိမ့်မယ်လို့ဝန်ထမ်းတွေကယုံကြည်နေကြပါရဲ့။ဒုတိယစစ်ပြန်ကြီးဖြစ်တာနဲ့အညီသူကမိသားစုတော်မရှိဘဲနဲ့အမြဲတမ်းတယောက်တည်းဖြစ်နေခဲ့ပါရဲ့။အာဘီစားတောက်ဆိုင်ကလူဝေကလည်းမစ္စတာဒပ်နဲ့ပတ်သက်ပြီးတော့ကိုပိုင်တီအိုရီနဲ့ကောလာဟာလာတွေကိုစပြီးထုတ်လာကြပါလိမ့်။နောက်ဆုံးမှာတော့ခရစ်စတီနာကလည်းရဲစေးတင်လိုက်ပြီးသူ့ရဲ့အနာကိုရောက်လာကသူမသိရှိနေတဲ့မေးခွန်းကိုမေးလိုက်ပါလိမ့်။ Hi Mr. Dap ကျမတို့ရဲ့စားတောက်ဆိုင်ကိုဘာကြောင့်များအမြဲတမ်းလာနေရတာလဲဆိုတာကိုတီးလို့ရမှာလားဆိုပြီးမေးမြန်းခဲ့တာပါ။ Mr. Dap ကလည်းပြောလိုက်ပြီးတော့ငါရပိုက်ကိုနားအောင်မလုပ်ပါနဲ့ဆန်ဒွိတ်တွေကိုရနိုင်တဲ့ဆိုင်းဆိုလို့ဒီနေရာမှာပဲရှိတယ်လေဆိုပြီးရှင်းရှင်းလေးပဲပြန်ပြောခဲ့ပါရီတကယ်တမ်းတော့စစ်ပြန်ကြီးကအစာအိမ်ယောဂအပါအဝင်တခြားကျန်းမာရေးပြဿနာကိုရင်ဆိုင်နေရတာဖြစ်ပါရီသူ့ရဲ့ယောဂဝေကိုမထိခိုက်စေတဲ့အစာအတောက်တွေကိုသူ့ရဲ့စားတောက်ဆိုင်ကပဲချက်ပြုတ်ပေးနေတာကြောင့်သူတို့စားတောက်ဆိုင်ကိုပဲအမြဲတမ်းလာစားနေခဲ့တာပါဝန်ထမ်းတွေအားလုံးကလည်းသူ့ရဲ့ပြောပြချက်ကြောင့်ပဲတော်တော်ကလေးကိုဝမ်းတာတွားခဲ့ရပါရီနေပောင်းများစွာကြောင့်မစ္စတာဒပ်ကသူရဲ့မိသားစုလိုဖြစ်နေခဲ့တာပါ။အာဘီကအစားအစာကိုအရင်ကြိုက်တာကြောင့်တခြားအပြောင်းလဲတွေကိုရှာကြည့်ဖို့မကြိုးစားတော့ပါဘူး။တကယ်တော့မစ္စတာဒပ်ကလည်းစားတောက်ဆိုင်ကဝန်ထမ်းအလုံးကိုသူ့ရဲ့မိသားစုဆိုပြီးမှတ်ယူထားပါရီ။ဘာကြောင့်လဲဆိုတော့စားတောက်ဆိုင်ကသူ့ကိုနှွေးထွေးစွာနဲ့ကြိုးဆိုတယ်လို့ခံစားနေရတာကြောင့်ဖြစ်ပါရီ။တကယ်တော့မစ္စတာဒပ်ရဲ့အစားအသောက်တွေကိုခရစ်စတီနာကိုယ်တိုင်ဦးစီးပြီးတော့ကြီးကြပ်ပေးပါရီ။ဝန်ထမ်းအစ်စ်ရောက်လာတဲ့အခါတိုင်းသူရဲ့ဖောက်တဲ့ကြီးရဲ့ order အကြောင်းကိုအချင်းချင်းပြောပြပေးတတ်ပါရီ။မစ္စတာဒပ်ကသူ့ရဲ့ယောဂအကြောင်းကိုပြောပြလိုက်တဲ့အခါမှာတော့ဝန်ထမ်းတွေကလည်းသူ့ရဲ့အစားအသောက်တွေနဲ့အာဟာရမျှတအောင်တရှာကလေးကျူတဆိုင်ပို့ပြီးပြင်ဆင်ပေးခဲ့ပါရီ။သူတို့ရဲ့အတွက်ကတော့သူကသူရဲ့ကောင်းတယောက်ပဲဖြစ်ပါရီ။အထီးကျန်ဆန်တဲ့မစ္စတာဒပ်ဟာအငေးစားအိမ်မှာနေထိုင်ပြီးတော့သူ့ရဲ့ဒုတိယဖြစ်လာတဲ့စားတောက်ဆိုင်ကအစားအသောက်ကိုသွားစားဖို့ပဲအပြင်ထွက်လာတတ်ပါရီ။သူတို့ရဲ့နောက်ထပ်ပြုလုပ်ခဲ့တဲ့အရာကအားလုံးကိုတန့်တော်ဖြစ်သွားစေခဲ့ပါရီ။နောက်တနေ့ရောက်တဲ့အခါမှာတော့ဝန်ထမ်းတွေကမစ္စတာဒပ်ရဲ့အစားအသောက်အထည်ကိုတကခုထည့်နေတာအားစားသုံးသူတယောက်ကတွေ့ထွက်ခဲ့ပါရီ။မစ္စတာဒပ်ကတော့သူ့ရဲ့စပွဲမှာထိုင်နေခဲ့ပြီးသူ့ရဲ့အော်ဒါကိုပဲစောင့်နေခဲ့တာပါ။စပွဲထိုးကသူ့စီကိုရောက်လာခဲ့ပြီးတော့တောက်ပတဲ့အပြုံးနဲ့သူ့ရဲ့အော်ဒါကိုချပေးပါရီ။မစ္စတာဒပ်ကလည်းသူ့ရဲ့အော်ဒါကိုစစ်ဆေးကြည့်နေတော့မှပဲစပွဲထိုးလေးကအသိချင်တဲ့စိတ်နဲ့အနောက်ဘက်မှာရပ်နေခဲ့ပါရီ။သူကတိတ်တဆိတ်နဲ့ပေါင်ဖို့ကိုစားနေတော့မှပဲသူနဲ့သူ့ရဲ့အစားအသောက်ကိုမျက်လုံးပေါင်းများစွာကစောင့်ကြည့်နေတယ်ဆိုတာသတိထားမိသွားခဲ့ပါရီ။အဲ့ဒီနောက်မှာတော့သူကလည်းသူ့ရဲ့အော်ဒါကိုထည့်ထားတဲ့အိတ်အထည်အားကြည့်လိုက်တဲ့အခါမှာတော့အထည်မှာအနီရောင်ကတ်တတီလေးတစ်ခုကိုတွေ့လဲရပါရီ။သူကကတ်ကိုဆွဲထုတ်လိုက်ပြီးသူ့ရဲ့မျက်နှာအမူအရာကလည်းပြောင်းလဲသွားခဲ့ပါရီ။အာဘီဆိုင်ကဝန်ထမ်းတွေအားလုံးဘာလုပ်ခဲ့တာလဲဆိုတာသူသိသွားခဲ့ရပါရီ။သူရဲ့အပူငွေတွေကိုစုပြီးတော့သူ့ကိုဒေါ်လာ100တန်လက်ဆောင်ကတ်ကိုပေးဖို့ဆုံးဖြတ်လိုက်တာပဲဖြစ်ပါရီ။အစတုန်းကတော့ဟာတာတစ်ခုလို့သူထင်နေခဲ့တာပါ။အဲ့ဒီနောက်မှာတော့သူ့အပေါ်မှာထားရှိတဲ့ဝန်ထမ်းတွေရဲ့ရဲ့ရောမှုနဲ့ချစ်ခင်နစ်သက်မှုတွေကြောင့်သူ့ရဲ့ပျော်ရွှင်မှုတွေကိုထိန်းထားလို့မရနိုင်ခဲ့ပါဘူး။အဖိုးကြီးကရဲလိုက်ပြီးတော့ကျေးဇူးပါပဲ။
နောက်တနေ့မှာငါဒီကိုရောက်လာနိုင်ပါမလားဆိုမှတိပေမဲ့ဒါလေးအတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပြောခဲ့ပါတယ်ဝန်ထမ်းတချို့ကလည်းသူတို့ရဲ့ဖုန်းနံပါတ်တွေကိုသူအားပေးလိုက်ကြပါတယ်တကယ်လို့များသူစားတောက်ဆိုင်ကိုရောက်မလာနိုင်ခဲ့ဘူးဆိုတော့သူ့ရဲ့အော်ဒါကိုအိမ်အထိလိုက်ဖို့ပေးပါမယ်လို့ကတိပေးကြပါတယ်ဒီဆက်လန်းလေးကရင်ထဲထိတွားစီခဲ့တာကြောင့်ပြည်တွင်းမီဒီယာတွေမှာမျှဝေလိုက်ကြပါတယ်ဝန်ထမ်းတွေကအတိထပ်ပို့ပြီးတော့လှုပ်ရှင်ကြပါတယ်သူတို့ဟာမစ္စတာဒပ်ကိုသူ့ရဲ့တသက်လုံးစာအတွက်အစားအသောက်အခမဲ့စားသုံးခွင့်ကိုပေးလိုက်ကြပါတယ်ဒီအန်အော့ဆရာကောင်းတဲ့သတင်းကိုကြားရပြီးရနောက်မှဆိုတော့ဆရာဝန်တယောက်ကစားတောက်ဆိုင်ကိုရောက်လာခဲ့ပြီးသူ့ရဲ့မျက်လုံးကိုအခမဲ့စစ်ဆေးပြီးကမျက်မှန်ပြုလုပ်ပေးခဲ့ပါတယ်သူ့ရဲ့အကြိုက်ဆုံးစားတောက်ဆိုင်ကဝန်ထမ်းတွေရဲ့စေတနာဝေကြောင့်မစ္စတာဒပ်ကလည်းတတော်ကလေးကိုကျေးဇူးတင်နေခဲ့ပါတယ်။အချိန်အကြာကြီးအမေလျော့ခန့်ဖြစ်နေခဲ့တဲ့မစ္စတာဒပ်ဟာအခုအစတော့သူ့ကိုနင်းနေကကချစ်တဲ့ကိုပိုင်မိသားစုအားရှာတွေ့တွားခဲ့ပြီးဖြစ်ပါတယ်။ဟုတ်ကဲ့ပါဒီကနေ့အတွက်ဆလံကဒီလောက်ပဲဖြစ်ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒုတိယတစ်ခုအနေနဲ့အလုတ်ကိုတေချာမလုံနိုင်ပဲအာယုံထွေပြားစီမဲ့အနောက်ရှက်၄မျိုးအကြောင်းကိုတင်ဆက်ပေးသွားလိုပါတယ်။2016ခုနှစ်တုန်းကလိလသူရှိချက်အရဝန်ထမ်းတွေကိုအာယုံပြန့်စင်နိုင်တဲ့တရားခဏ်တွေကဘာဖြစ်နေတာလဲဆိုတာကိုစစ်ဆေးကြည့်တဲ့နေရာမှာဆိုတော့စမတ်ဖုန်းက55ရာခိုင်နှုန်းအင်တာနက်က47ရာခိုင်နှုန်းအသင်းအဖြစ်ပြောတာက38ရာခိုင်နှုန်းနဲ့ဆိုရှယ်မီဒီယာက38ရာခိုင်နှုန်းပဲဖြစ်ပါတယ်။နောက်ပြီးလုံဖို့ကိုင်းဖက်တွေအနားလာပြီးစကားပြောတာက28ရာခိုင်နှုန်းစေးလိတ်တောက်ရှင်ဒါမှမဟုတ်တီးစားစားရှင်ကတော့28ရာခိုင်နှုန်းနဲ့အီးမေးလ်က26ရာခိုင်နှုန်းအစီအဝေးတွေက24ရာခိုင်နှုန်းနဲ့အနီးအနားပတ်ဝန်းကျင်မှာစူညံပွက်လို့ရိုက်နေတဲ့လုံဖို့ကိုင်ဖက်တွေက20ရာခိုင်နှုန်းရှိတယ်ဆိုတာကိုတွေ့ရှိခဲ့ကြပါတယ်။အရင်တုန်းကတော့တာဝေဟာဝန်ထမ်းတယောက်ရဲ့တနိတာမှာအမြဲတမ်းဖြစ်ပျက်နေတဲ့အခြေအနေကြောင့်သတိမထားမိကြပါဘူး။အခုလိုမျိုးကိုကိုအလုပ်တွေနောက်နေစီဖို့လုံနေမိတဲ့အရာတွေကိုတေချာတိထားမယ်ဆိုရင်တော့ဒီအရာတွေအပေါ်မှာအချိန်ပြုံးမိတာကိုတတ်နိုင်သမျှရှော့ရှာပြီးကိုယ့်ရဲ့လုံဆောင်နေစွမ်းကိုရခင်ကထပ်ပို့ပြီးတော့မြင့်တင်နိုင်မှာဖြစ်ပါတယ်။ဒါပေကတော့နံပါတ်၁စကားများလို့တဲ့လုပ်ဖို့ကင်ဖက်များအလုတ်အကင်အတွင်းမှာကိုယ့်ရဲ့တင်းမပြင်းလုပ်ဖို့ကင်ဖက်တွေနဲ့လည်း relationship ကောင်းကောင်းတည်ဆောက်နိုင်ဖို့လွယ်ပါလေ။ယင်းဤဖော်ရမှုကိုပြသဖို့အတွက်စကားတစ်ခွန်းနှစ်ခွန်းလောက်ပြောတာမျိုးတွေကကိစ္စမရှိပေမဲ့တတိလို့တွားမယ်ဆိုတော့သူများအတင်းအဖျင်းတွေပါပါလာနိုင်ပြီးစကားကြောတွေကပြတ်တော့မှာမဟုတ်ပါဘူး။ဒါကြောင့်ကိုကအလုတ်တွေရှိသေးပေမဲ့လည်းသူများကစကားပြောလဲစမှုထထွက်တွားရမှာအဆင်မပြေဖြစ်နေတယ်ဆိုတော့စကားလမ်းကြောင်းလွဲကြည့်ဖို့လွယ်ပါလိမ့်။ဒါမှမဟုတ်ရင်လည်းအစကတည်းကသူတို့စကားလာမပြောနိုင်စေဖို့နှကြက်သက်ပြီးအလုတ်ကိုသာအယုံဆူဆိုင်လုပ်နေတာကကောင်းမှန်ထင်ပါလိမ့်။နံပါတ်၄ရုံတွင်းကစူညံမှုများ75ရာခိုင်နှုန်းသောဝန်ထမ်းတွေဟာသူတို့ရဲ့အလုပ်ခွင့်ကစူညံလွန်းတာကြောင့်အာရုံစိုက်ပြီးမလုပ်နိုင်ကြပါဘူး။ဒါကြောင့်အများစုကကိုယ့်နေရာလေးနဲ့ကိုလှုပ်ရှင်ကြဖို့စဉ်းစားရှိကြပြီးတော့တကယ်လို့များတင့်စီမှာရုံခန့်ရှိတယ်ဆိုရင်တကားပိတ်ပြီးအလုပ်လုပ်ဖို့လွယ်ပါရဲ့။တကယ်လို့များကိုကသူများနဲ့ရောပြီးတော့လုပ်နေရမယ်ဆိုရင်ရုံတွင်းကတခြားတိတ်ဆိတ်တဲ့နေရာကိုရှာပြီးတော့နေရာပြောင်းအလုပ်လုပ်ဖို့တိုက်တွန်းလိုပါရဲ့။နံပါတ်3စမတ်ဖုန်းနဲ့တခြားလက်ဆက်ပစ္စည်းများအသုံးပြုရှင်အလုတ်လုံနေရှင်အတွင်းဖုန်းကိုခဏခဏကြည့်တာကတော့အလုတ်ကိုနောက်နေစီသလိုအာယုံလည်းထွေပြားစီပါရီတကယ်လို့များတင်ကတနည်းကိုချစ်နိုင်အကြအလုတ်လုံရတယ်ဆိုရင်တော့48ကြိမ်လောက်ဖုန်းကိုကြည့်မယ်ဆိုရင်တနားီကို6ကြိမ်လောက်သုံးနေမိမှာဖြစ်ပါရီဒါကြောင့်အာယုံမပြန့်ချင်ဘူးဆိုရင်တော့ဖုန်းကိုကိုယ်နဲ့ခတ်ဝေးမှာထားဖို့လွယ်ပါရီနောက်ပြီး notification ကိုလည်းပိတ်ထားဖို့လွယ်ပါရီနံပါတ်၄ social media အလုတ်ထဲရောက်နေတဲ့အချိန်မှာ social media ကိုဘယ်နဲ့ကြိမ်သုံးမိတယ်လဲဆိုတာကိုယ့်ဘာသာပြန်စင်းစားမိဖို့လွယ်ပါရီဒီ social media app တွေနဲ့ website တွေကတခါသုံးပြီးသွားပြီဆိုတော့ပြန်ခွာဖို့ကလည်းတော်တော်လေးကိုကြိုးစားယူရပါတယ်။အလုတ်လုံနေတော့မှအကောင့်ထဲမှာဒီ social media နဲ့ပတ်သက်ပြီးဟိုအတွေးဒီအတွေးကရောက်နေတတ်ပါတယ်။ဒါကြောင့်သူ့ကိုယ်လည်းပဲ smartphone လို့တုံးမယ်ဆိုတော့အချိန်အတိုင်းတာတစ်ခုတက်မှတ်ပြီးသုံးတာပဲဖြစ် notification ပိတ်တာပဲဖြစ်လှုပ်ထားဖို့လွယ်ပါတယ်။ဟုတ်ကဲ့ပါခုတစ်ခေါက်ကြောင့်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့အလုတ်ကိုတိရှာမလုံနိုင်ပဲအာယုံထွေပြားစီမဲ့အနောက်ရှက်၄မြို့အကြောင်းပဲဖြစ်ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါရခင်ဗျာ။